ဒီစကြေလခန်းကြီး3ဒုတိယပိုင်းခန်းကြီး3ငယ်16မှ29အခန်းကြီး3ငယ်16မှ29 The responsibility of a watchman The responsibility of a watchman ကင်းဆောင်ဤတာဝန်လို့ခေါင်းစဉ်တက်ပါတယ်ဒီစကြေလနဂတိချံခန်းကြီး3အငယ်16မှ19အငယ်16မှ19ခုနှစ်ရက်လွန်မှသာရပြား၏နှုတ်ကပတ်တော်သည်ငါစီတို့ရောက်လာ၍အချင်းလူသာတင့်ကိုဤသေးလာအမျိုးတွင်ကင်းဆောင်အရာ၌ငါခန့်ထားသောကြောင့်ငါတတိပေးသောစကားကိုနားထောင်၍သူတို့အားစင့်ဆူလော့တင့်သည်အမှန်သေးလိမ့်မည်ဟုလူဆိုးအားငါပြောလျက်နှင့်တင့်သည်တတိမပေးလူဆိုး၏အသက်ကိုချမ်းသာစေခြင်းကလူဆိုးအားတတိပေးသောစကားကိုမပြောဘဲနေလျှင်ထိုလူဆိုးသည်မိမိအပြစ်၌သေလိမ့်မည်။သူ၏အသက်ကိုကတင်၌ငါတောင်းမည်။သို့မဟုတ်တင်သည်လူဆိုးကိုတတိပေးလျက်နှင့်သူသည်မိမိပြုသောဒုစရိုက်ကို၎င်းမိမိလိုက်သောအာဓမလမ်းကို၎င်းမရှောင်ဘဲနေလျှင်မိမိအပြစ်၌သေလိမ့်မည်။သင်မူကားကိုယ်အသက်ဝိညာဉ်ကိုကယ်နှုတ်လိမ့်မည်။အငယ်16မှ19 The responsibility to warn the wicked လူဆိုးသို့မဟုတ်ဆိုးရုပ်ကောက်ကျစ်သောသူများကိုတတိပေးရန်တာဝန်လူဆိုးသို့မဟုတ်ဆိုယောကောက်ကျစ်သောသူများကိုတတိပေးရန်တောင်းဝန်ယေဇကျေလဟာထာဝရဘုရားညွန်ကြားချက်မပေးမချင်းစောင့်ဆိုင်နေခဲ့ရပါတယ်တမန်ကျမ်းစာတော်မြတ်မှာခုနှစ်ဟာဝိညာဉ်ရေးရာပြည့်စုံမှုကိုပုံဆောင်ပါတယ်ယေဇကျေလလည်းပဲခုနှစ်ရက်တိုင်တိုင်စောင့်ဆိုင်ခဲ့ရပါတယ်အငယ်19မှာနောက်တစ်ကြိမ်အချင်းလူသားလို့ရေစကြေလအားခေါ်ဆိုပြီးတော့အတီးပြုတ်ပါတယ် Watchman ကင်းဆောင်အရာမှာရေစကြေလကိုခံထားပါတယ်ဒါကြောင့်ရေစကြေလဟာထာဝရဖျားရဲ့စကားတော်အားပြန်ကြားတော်သူတတိပေးသူကင်းဆောင်သူဖြစ်ပါတယ်လို့ကင်းဆောင်ဟာအရှိလေပိုင်းမှာရှိတဲ့ရှေးခေတ်ကနာမည်ကြီးသောသူတူဖြစ်ပါတယ်လို့ The watchman was a familiar figure in the ancient Near East ရန်သူတန်ကိုချင်းကပ်ဖို့ရန်နဲ့မြို့ရဲ့မြို့တော်ရဲ့အန္တရာယ်ကိုတတိပေးဖို့ရန်ဟာလေကင်းဆောင်ရဲ့တာဝန်ပဲဖြစ်ပါတယ်လို့ဒါအပြင်ယေဇကျေလဟာယေဇကျေလအနာဂတ်ကျမ်းခန်းကြီး3ငယ်18နဲ့19မှာဖော်ပြထားတဲ့လူဆိုးအားဖြစ်စေအငယ်20နဲ့21မှာဖြောင်းမတ်သူအားဖြစ်စေအဲ့ဒီနှမျိုးစလုံးကိုတတိပေးဖို့ရန်တတိပေးခြင်းခံရတဲ့ကင်းဆောင်လည်းဖြစ်ပါတယ်လို့ဒါကြောင့်ရေစကြေလသည်ဖျားသခင်ရဲ့ကင်းဆောင်တူဖြစ်တယ်တနည်းအားဖြင့်ရေစကြေလရဲ့တာဝန်ဝတ္တရားဟာဝိညာဉ်ရေးရာပြောင်းလဲမှုကိုတောင်းဆိုဖို့ရန်တရားစီရင်ခြင်းခံရမယ်လူဆိုးများကိုတတိပေးဖို့ရန်ဖြစ်ပါတယ်လို့ဒါပေမဲ့နားထောင်တဲ့သူတဦးစီဟာလည်းဖျားသခင်ရဲ့နှုတ်ကပတ်တော်ကိုလက်ခံခြင်းညှင်းပယ်ခြင်းရဲ့အကျိုးဆက်တွေကိုခံစားရမှာဖြစ်ပါတယ်ဒါကြောင့်ဖျားသခင်ရဲ့နှုတ်ကပတ်တော်ကြီးညာဟောပြောခြင်းအပေါ်မှာအပြစ်သားတိုင်းရဲ့တုံ့ပြန်မှုအတွေ့တာဝန်ကိုစီရှိကြပါတယ်လို့ယေဇကျေလစောင့်ဆိုင်ခဲ့ရတဲ့အဲ့ဒီခုနှစ်ရက်တာကာလအပိုင်းခြားတစ်ခုဟာလူတွေရဲ့အဖြစ်တွေကိုယေဇကျေလတွေ့မြင်ဖို့ရန်အတွက်ဖျားသခင်အခွင့်အရေးပေးခြင်းဖြစ်ပါတယ်လို့ဒီနေရာမှာယေဇကျေလကဲ့သို့ကင်းဆောင်ဟာလူတွေရဲ့ဝိညာဉ်ရေးရာကြီးထွားမှုရှိတယ်မရှိဘူးဝိညာဉ်ရေးရာနဲ့ပတ်သက်ပြီးတော့လစ်လူရှိပြီးအသက်ရှင်ခြင်းနဲ့အသက်ရှင်နေတဲ့လူတွေဘလို့အသက်ရှင်လဲဆိုတာကိုစောင့်ကြည့်ဖို့ရန်ဖြစ်ပါလေလို့ယေဇကျေလဟာဣသေလတွေကိုသူ့ရဲ့လူမျိုးတော်ကိုတတိပေးယုံတာမကဘဲနဲ့သူတို့ရဲ့အမှားတွေကိုလည်းအသေးစိတ်ဖော်ပြနိုင်ဖို့ရန်အတွက်
သူဟာသိနားလေဖို့လိုအပ်ပါတယ်လို့တကယ်တော့တတိပီးချက်ကြတော့ရေစကြေလစီကလာတာမဟုတ်ပဲねဖရာသခင်ထံကလာတာဖြစ်ပါတယ်လို့အငယ်18မှာရေစကြေလအားဤဒီလာလူတို့ဤအပြစ်များကိုသိရှိဖို့ဘလောက်လေးနဲ့တယ်ဆိုတာကိုတတိကြီးစွာနဲ့နားလေဖို့သိဖို့ဖရာသခင်ဖော်ပြပါတယ်ဖျားသခင်ရဲ့အမျက်တော်နဲ့ဆက်လင်းပြီးတော့လေဣသေလလူတို့ကိုတတိပေးထားခြင်းဖြစ်ပါတယ်လို့အကယ်စင်စစ်တင်းဒီဧကအမှန်သိရမယ်လို့လူဆိုးတွေကိုငါပြောတဲ့အခါသူဟာတတိမပေးဘူးအဲ့ဒီသူဟာတစ္ဆာရှိတဲ့ကင်းဆောင်မဖြစ်ခြင်းရဲ့အပြစ်ရဲ့အပြစ်ကိုဖျားသခင်ကတည်တည်ချာချာဒီနေရာမှာရှင်းပြထားပါတယ်ဖျားသခင်ရဲ့တရင်စကားကိုမကြားရဘူးဆိုလို့ရှိရင်မင်းရဲ့သွေးကိုငါတောင်းမယ်တဲ့ကင်းဆောင်ဟာသူ့ရဲ့လုံရက်ပေါ်မှာသူ့ရဲ့အလုတ်ပေါ်မှာအာယုံစူးစိုက်မှုနေပြီးတော့လူဆိုးဟာသူ့ရဲ့အပြစ်မှာတည်ရမယ်ဆိုလို့ရှိရင်သင်ဟာဖျားသခင်ရဲ့သတင်းစကားကိုတစ္ဆာရှိစွာနဲ့ဟောပြောကြည်ညာနေတဲ့သူမဟုတ်ပါဘူးလို့ဒါကြောင့်သင်ဒီအသွေးတောင်းခံရမယ်အငယ်16မှာကြတော့ရည်စကြေလာဟာဖျားသခင်ရဲ့တည်င်းစကားကိုတစ္ဆာရှိစွာဟောပြောတော်မူခဲ့မယ်ဆိုလို့ရှိရင်တည်င်းစကားကိုညင်းပယ်တဲ့သူဟာဖျားသခင်ရဲ့တရားစီရင်ခြင်းဖြင့်သူ့ရဲ့အပြစ်ကြောင့်သူတည်ရမှာဖြစ်တယ်။ဒါပေမဲ့ရည်စကြေလာကတော့ဖျားသခင်ရဲ့တည်င်းစကားကိုတစ္ဆာရှိစွာပို့ဆောင်တော်မူတဲ့အတွက်ကြောင့်မိမိရဲ့စိတ်ဝိညာဉ်ကိုကယ်နှုတ်နိုင်ခဲ့ပါတယ်လို့ဖျားသခင်ထံတော်မှတည်င်းစကားကိုတည်ဆောင်ရတော့သူရဲ့တောင်းညာအင်မတန်မှတောင်းကြီးမားလာပါတယ်ရေစကြေလနဂတိကျန်ခန်းကြီး3ငယ်20မှ21 20မှ21တပန်တော်ဖြောင့်မတ်တော်သူသည်ဖောက်ပြန်၍ဒူစရိုက်ကိုပြုလင်၎င်းထီမိ၍လဲစရာအကြောင်းကိုသူ့ရှေ့မှငါထားလင်၎င်းသူသည်တည်လိမ့်မည်တင်ဒီတတိမပေးသောကြောင့်သူဒီမိမိအပြစ်၌တည်လိမ့်မည်သူကျင့်ဘူးသောတရားကိုပမာဏမပြုရသူဤအသက်ကိုကတင်၌ငါတောင်းမည်သို့မဟုတ်ဖြောင့်မတ်သောသူဒီဒူးစရိုက်ကိုမပြုမီအကြောင်းတင်ဒီတတိပေး၍သူဒီဒူးစရိုက်ကိုမပြုဘဲနေလျှင်တတိပေးသောကျေးဇူးကြောင့်စင်စစ်အသက်ချမ်းသာလိမ့်မည်တင်ဒီလေကိုအသက်ဝိညာဉ်ကိုကယ်နှုတ်လီပြီဟုမိန့်တော်မူ၏အငယ်20မှ21 The responsibility to warm the righteous ဖြောင့်မတ်သူကိုတတိပေးရန်တာဝန်ဖြစ်ပါတယ်လို့ဖြောင့်မတ်တဲ့သူဟာဖျားသခင်ရှေ့တော်မှာဖြောင့်မတ်ခြင်းနဲ့ရှောက်လန်းပြီးမှနောက်တစ်ခါလမ်းလွဲတဲ့ကိုရှောက်သွားမိခဲ့လို့ရှိရင်ထီမီ၍လဲစရာအကြောင်းဖြစ်ပါတယ်ဒါကြောင့်ရေစကြေလာဟာအခန်းကြီး3ငယ်18 19မှာရှိတဲ့လူဆိုးတွေကိုတည်င်းစကားကိုပြောရသလိုပဲဖျားသခင်ရဲ့တည်င်းစကားကိုလူဆိုးတွေစီမှာပြောသလိုဖျားသခင်ရဲ့တည်င်းစကားကြားခဲ့ပြီးတော့ဖြောက်မတဲ့လမ်းကနေတဖန်ထီမီပြီးလဲကျသွားကြတဲ့ဖြောက်မှတ်ခဲ့တဲ့သူတွေကိုစီမှာလဲသွားပြီးတော့တည်င်းစကားကြားပြောဖို့ရန်လိုအပ်ပါတယ်လို့အကယ်၍ထိုကဲ့သို့လဲကြတဲ့သူကိုဖြောင့်မတ်ပြီးသားပဲဆိုပြီးတတိပေးကြားပြောခြင်းမရှိခဲ့ဘူးဆိုရင်သူ့ရဲ့အသွေးကိုရည်စကြည်လာရဲ့လက်မှာဖရာသခင်ဟာတောင်းမှာဖြစ်ပါတယ်လို့ဖြောင့်မတ်တဲ့သူဟာလမ်းလွဲခဲ့ပေမဲ့ရည်စကြည်လာကတတိပေးပြောကြားမှုရှိတဲ့အတွက်ကြောင့်ဒူးစရိုက်မပြုတ်ပဲနေလို့ရှိရင်ဖြောင်းမတ်တဲ့သူဟာအသက်ချမ်းသာခွင့်ရတယ်လို့ပဲရေစကြေလာလည်းပဲမိမိအသက်ဝိညာဉ်ကိုကယ်နှုတ်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ပရောဖက်ရေစကြေလာဟာဖြောင်းမတ်သူတို့အတွက်မင်္ဂလာရှိပါတယ်။ရေစကြေလာနဂတိကျန်ခန်းကြီး3အငယ်22မှ23တပန်ထာဝရပြားဤလက်တော်သည်ငါအပေါ်မှာတင်ပြီးလျင်တင်ထ၍လွင်ပြင်သို့သွားလော့ထိုရက်၌ငါပြောမည်ဟုမိန့်တော်မူသည့်အတိုင်း
ငါသည်ထ၍လွင်ပြင်သို့သွား၏ရောက်သောအခါခေပါမျက်နှာမှငါမြင်ဘူးသောထာဝရဖျား၏ဘုန်းတော်သည်ရက်တော်မူ၍ငါသည်ပြတ်ဝှက်လျက်နေ၏အငယ်22မှ23 Another vision of the glory of the Lord Another vision of the glory of the Lord ထာဝရဖျား၏ဘုန်းတော်ကိုမြင်သောအခြားယူပါယုံအငယ်22မှာထာဝရဖျားရဲ့လက်တော်သည်ငါ့အပေါ်မှာတင်ရဲ့ရှိတယ်ဒီခါပြောတာကတော့ဒီအချိန်ဖော်ပြမှုကတတိယအချိန်ဖြစ်ပါတယ်ယေဇကျေလနာဂတိကျမ်းမှာအခန်းကြီး1ငယ်3မှာတစ်ချိန်အခန်းကြီး3ငယ်14မှာတစ်ချိန်နဲ့ယခုတစ်ချိန်အခန်းကြီး3ငယ်22မှာထာဝရဖျားရဲ့လက်တော်သည်ငါ့အပေါ်မှာတင်ရဲ့ရှိတယ်လို့တတိယအချိန်ဖြစ်နေဖော်ပြထားခြင်းဖြစ်ပါတယ်အဲ့ဒီနောက်တစ်ပတ်ယေဇကျေလဟာဖျားသခင်ရဲ့နှုတ်ကပတ်တော်ကိုကြားနာလက်ခံဖို့မိမိကိုယ်ကိုမိမိပြင်ဆင်ခဲ့ရပါတယ်အငယ်23မှာထာဝရဖျား၏ဘုန်းတော်သည်ရက်တယ်ထာဝရဖျားရဲ့ဘုန်းတော်ရက်တယ်ယေဇကျေလဟာပြတဲ့ယူပါယုံကိုယေဇကျေလနဂတိကျမ်းခန်းကြီး1မှာတွေ့မြင်ရသလိုပဲအခုတဖန်အခန်းကြီး3အငယ်23မှာထပ်မံမြင်တွေ့ရကြောင်းဖော်ပြထားပါတယ်ယေဇကျေလအတွက်ဖျားသခင်ရဲ့အရေးကြီးတဲ့အရာများတဲ့ကတစ်ခုကတော့ဖျားသခင်ကစေလွတ်တော်မူရာအရက်ကိုသွားဖို့ရန်အတွက်ဖြစ်ပါတယ်ဖျားစေတဲ့နေရာကိုသွားဖို့ဖြစ်ပါတယ်ထာဝရဘုရား၏လက်တော်သည်ငါ့အပေါ်မှာတင်နေထာဝရဘုရား၏လက်တော်သည်ငါအပေါ်မှာတင်နေဒီရာထာဝရဘုရားရေစကြည်လာမှာပြုတ်တဲ့အရာတနည်းအားဖြင့်ထာဝရဘုရားသူ၌ပြုတ်တဲ့အရာကောင်းကြီးပေးခြင်းအရာကောင်းတဲ့အရာကိုရောက်ရဲစေတဲ့အရာကိုဖော်ပြထားပါတယ်တမန်ကျမ်းစာမှာကြည့်ရင်တရားလေးခုမြောက်သောစာလံအပိုက်28ခပိုင်းမှာလက်တော်ကိုဖွင့်တော်မူသောအားဖြင့်သူတို့သည်ကောင်းသောအရာနှင့်ရောက်ရဲ့ချပါ၏လက်တော်ကိုဖွင့်တော်မူသောအားဖြင့်သူတို့သည်ကောင်းသောအရာနှင့်ရောက်ရဲ့ချပါ၏ဖျားသခင်ရဲ့လက်တော်ရည်စည်လာပေါ်မှာတင်ခြင်းသည်ကောင်းသောအရာတွေကောင်းကြီးမင်္ဂလာတွေရည်စည်လာခံစားရဖို့ဖြစ်ပါတယ်ရည်စည်လာရရှိဖို့ဖြစ်ပါတယ်လို့ဒီနေရာမှာဖျားသခင်ကရည်စည်လာကိုသီးသန့်နေရာတစ်ခုကိုလွတ်လိုက်ပြီးတော့ဖျားသခင်ရဲ့ရည်စည်လာစကားပြောနိုင်ပါတယ်။တမန်ကျမ်းစာထဲမှာတော့လွင်ပြင်လို့သုံးထားပါတယ်။ဒါကြောင့်ဖျားသခင်ကလွင်ပြင်ရမှာရည်စည်လာနဲ့စကားပြောတယ်လို့နားလည်လို့ရပါတယ်လို့။ထာဝရဖျားရဲ့ဘုန်းတော်ဟာရက်တော်မူ၍ငါသည်ပြတ်ဝှက်လျက်နေ၏။ရည်စည်လာမြင်တွေ့ရတဲ့အရာဟာရည်စည်လာငါကတိကျန်ခန်းကြီး1မှာဘိန်းဆိုတဲ့အရာမှာတွေ့ရတဲ့အတိုင်းပဲဖျားသခင်ရဲ့ဝိညာဉ်တော်ဗိတ်သိမ့်ပေးခြင်းကိုသူမြင်ခဲ့ရပါတယ်လို့ထာဝရဘုရားရဲ့ဘုန်းတော်ကိုယေဇကျေလဟာဒုတိယအကျိမြင်ရခြင်းဖြစ်ပါတယ်လို့သူ့ရဲ့လုပ်ငန်းမစခင်ယေဇကျေလဟာဖျားသခင်စေခိုင်းတဲ့အရာလုပ်ငန်းကိုမစခင်မှာဖျားသခင်ဟာသူ့ကိုနောက်ထပ်ညွှန်ကြားချက်တနည်းအားဖြင့်ယူပါရင်တစ်ခုကိုထပ်မံပေးခြင်းဖြစ်ပါတယ်လို့ယေဇကျေလနဂတိကျမ်းခန်းကြီး3အငယ်24မှ28အငယ်24မှ29ဝိညာဉ်တော်သည်ငါအထဲသို့ဝင်၍မတ်တက်နေစေလျက်တင်သွားလော့ကိုယ်၌ပုန်းရှောင်၍နေလော့အချင်းလူသာတင်သည်ကြိုးနှင့်ချီနှောင်ခြင်းကိုခံ၍သူတို့တွင်မထွက်ရတင်သည်သူတို့ကိုမဆုံးမဆုံးမပဲနေစေခြင်းကစကားအားလျက်တင့်ရှာကိုအာကောင်၌ကတ်စီမီအကြောင်းမူကားသူတို့သည်ပုံကန်တတ်သောအမျိုးဖြစ်ကြ၏တို့ရာတွင်တင့်အားငါပြောသောအခါတင့်နှုတ်ကိုငါဖွင့်မီတင်ကအရှင်ထာဝရဖျားမိန်တော်မူ၏ဟုသူတို့အားဟောပြောရမည်နားထောင်သောသူသည်နားထောင်စေနားမထောင်သောသူသည်နားမထောင်ဘဲနေစေသူတို့သည်ပ
ုံကန်တတ်သောအမျိုးဖြစ်ကြသည်ဟုမိန့်တော်မူ၏ခန်းကြီး3ငယ်24မှ28 The difficulty of the call restated The difficulty of the call restated ခေါ်ဆိုမှု၏အခက်အခဲများကိုပြန်လည်ဖော်ပြခဲ့သည်ခေါ်ဆိုမှု၏အခက်အခဲများကိုအခက်အခဲကိုပြန်လည်ဖော်ပြခဲ့သည်အငယ်24မှာဝိညာဉ်တော်သည်ငါအแทးကိုဝင်၍မတ်တက်ရက်စီရဲ့တဲ့မတ်တက်ရက်ခိုင်းတာတဲ့ယေဇကျေလနဂတိကျမ်းခန်းကြီး2ငယ်1ကနေ2မှာဖျားသခင်သည်သူ၏စကားများကိုမပြောမီယေဇကျေလအားမတ်တက်နေစေအခန်းကြီး2မှာတော့ကလည်းစကားမပြောခင်နှုတ်ကပတ်တော်ကိုမပေးခင်ဣဇကျေလကိုမတ်တက်နေစေခဲ့ပါတယ်။အခန်းကြီး3ငယ်24မှာလည်းမတ်တက်ပဲဣဇကျေလကိုနေစေခဲ့တယ်။တင်သွားပါတဲ့။တင်ရဲ့အိမ်အတွင်း၌ပုန်းရှောင်ပါတဲ့။ဘုရားသခင်ကဣဇကျေလကိုတည်င်းစကားကြားပြောဖို့ရ။ isolation အထီးကျန်ခြင်းဒို့မဟုတ်တီးသန့်ထားရှိခြင်း inactivity လှုပ်ရှားလှုပ်ဆောင်မှုမရှိခြင်း silentတိတ်ဆိတ်ခြင်းဒီလိုအတိတ်ပဲအမျိုးမျိုးရှိပဲအတိတ်ပဲမျိုးမျိုးကောက်ယူနိုင်တဲ့လှုပ်ဆောင်ချက်တွေကိုဒီနေရာမှာပြောနေခြင်းဖြစ်ပါတယ်လို့ဘော်တော်နဲ့ဟုတ်ကတော့ဣသေလတို့အပေါ်မှာကြောက်ရကြရောက်မဲ့ပြက်စီးခြင်းနဲ့အကူအညီမဲ့ခြင်းဆံရကြိုတင်ဟောကိန်းထုတ်ခြင်းလို့သူတို့ကတော့ပြောပါတယ်လို့ဒီအပြုမူကိုဘော်တော်နဲ့ဟုတ်ကပြောထားပါတယ်An acted out prophecy of the doom and helplessness to come upon Israel. Walter and Hope. ဒါကတော့ Walter နဲ့ Hope တို့ရဲ့အမြင်ကိုဖော်ပြခြင်းဖြစ်ပါတယ်လို့ယေဇကျေလဟာမိမိရဲ့ဓမ္မမှုများစွာကိုလှုပ်ဆောင်ဖို့ရန်အတွက်သူ့အိမ်မှာဖြည့်ဆည်းပေးရမှာဖြစ်ပြီးတော့ကြားနာတဲ့သူတွေကသူ့စီကိုလာကြရမှာဖြစ်ပါတယ်လို့ဣဇကျေလစီကိုကြားနာမဲ့သူတွေလာရမှာဖြစ်တယ်။ခန်းကြီး3:25မှာဣဇကျေလဟာကြိုးနဲ့ချီနှောင်ခံရမယ်တဲ့။အိမ်ကလည်းထွက်မသွားရဘူးတဲ့။ဒီဣဇကျေလကိုချီနှောင်ထားတဲ့ကြိုးဟာပုံကန်တက်တဲ့ဂျူးလူမျိုးတွေအတွက်သူတို့ရဲ့စိတ်ဓာတ်ပေါ်မှာဩဇာတက်ရောက်တဲ့အတွင်းပိုင်းချီနှောင်ခြင်းဒါမှမဟုတ်စိတ်ဓာတ်ကျစေတဲ့ကြိုးတွေဖြစ်နိုင်ပါလေလို့ပုံကန်တက်တဲ့ဒီဣသေလလူမျိုးအတွက်ပရောဖက်ယေဇကျေလဟာအပြီးတော့စကားမပြောဘဲနဲ့အာခေါင်ကပ်ပြီးတော့နေနေရမှာဖြစ်ပါလေလို့ဖျားသခင်ညွန်ကြားချက်လာတဲ့အခါဖျားသခင်ပြောစီလိုတဲ့အခါမှသာယေဇကျေလစကားပြောရမယ်ဖျားသခင်ခွင့်မပြုပေးသေးတဲ့အချိန်တလျှောက်လုံးမှာယေဇကျေလစကားမပြောဘဲနဲ့အနေရမှာဖြစ်တယ်အင်္ဂါလေသူမထွက်ရဘူးဒီနေရာလေးဟာကြည့်မယ်ဆိုရင်ဇလန်းတပွဲတရုတ်ပြထားတယ်ဒီနေရာလေးမှာကြည့်လို့ရှိရင်ဒီတရုတ်ပြမှုမှာတားဆီးမှုဟာဖျားသခင်ကရေစကြေလကိုတနည်းနည်းအားဖြင့်အင်္ဂါနေမထွက်အောင်ဖျားနာခြင်းမှုတစ်ခုခုလည်းခံစားစီမှာဖြစ်ပါတယ်ရေစကြေလအခုစွန့်အပ်ပြီးတော့စကားမပြောဘဲနဲ့အခြားသူတယောက်ကသူ့ကိုချီနှောင်ထားမှာဖြစ်တယ်ဒီလိုစကားကလည်းမပြောရဘူးအခြားလူတယောက်ကလည်းသူ့ကိုချီနှောင်တုံ့နှောင်ထားပြီးတော့ဖျားသခင်ရဲ့ပေးတဲ့အချိန်ရောက်မှလွတ်မြောက်လာပြီးတဲ့အခါပုံကန်နဲ့ဣသေလတွေထံကိုသွားပြီးတော့စကားပြောဖို့ရန်ဖြစ်ပါတယ်တမန်ကျမ်းစာမှာနားထောင်သည်ပဲဖြစ်ဖြစ်နားမထောင်သည်ပဲဖြစ်ဖြစ်ဣသေလတွေကိုပြောဖို့ရဲ့တောင်းဟာပရောဖက်ယေဇကျေလရဲ့တောင်းဖြစ်တယ်လို့အတိအလင်းဖျားသခင်မိန့်တော်မူထားခြင်းဖြစ်ပါတယ်ဒီဟေရှာနဂတိကျမ်းခန်းကြီး3ရဲ့ဒုတိယပိုင်းကတော့ပရောဖက်ဟေရှာပရောဖက်ယေဇကျေလဟာတယုတ်တကံသူမိမိကိုယ်ကိုမိမိအနေရတဲ့အခြေအနေတုံ့နှောင်ခံရတဲ့အခြေအနေသူရွေးကောက်မဲ့လူမျိုးတော်တွေနောင်တပြန်ရဖို့ဖျားသခင်ရွေးကောက်ထားတဲ့လူမျိုးတော်တွေဖျားသခင်ကိုပြန်လာဖို့နောင်တရပြီးတော့ဖျားရဲ့စကားကိုနားထောင်ပြီးဖျားသခင်ထံကိုပြန်လှည့်လာဖို့ဒီအကြောင်းအရာတွေကိုဖော်ပြထားခြင်းဖြစ်ပါတယ်ဒီလိုပြန်လဲလာနိုင်ဖို့ရန်အတွက်လေဖျားစကားကိုနားထောင်ဖို့ပရောဖက်ယေဇကျေလဟာ
ဖျားသခင်ညွန်ကြားတဲ့အတိုင်းလှုပ်ဆောင်အသက်ရှင်ပြီးတော့အစီခံရမှာဖြစ်ပါတယ်လို့ဖျားသခင်ကမိမိရဲ့အမှုတော်များအတွက်သူ့ရဲ့အစီခံကြုံခဲ့သူတော်ပရောဖက်များကိုအသုံးပြုခဲ့တယ်ဆိုတာကိုနားလည်ရပါတယ်လို့ဒီနေ့ယုံကြည်သူအယောက်စီတိုင်းလဲလောကမှာယုံကြည်သူတွေတခါတည်းဟန်ယုံကြည်ခြင်းလမ်းကနေပြီးတော့ဖြောင့်မတ်သူကနေပြီးတော့လမ်းလွဲသွားတတ်ကြတယ်ထိမိ၍လဲเสียဖြစ်တတ်ကြပါတယ်ဆိုးသွမ်းပြီးတော့ဘုရားကိုမသိဘဲနဲ့အသက်ရှင်ကြတဲ့သူတွေလည်းများစွာရှိကြပါတယ်လို့ဒီနေ့ယုံကြည်သူဖြစ်စေမယုံကြည်သေးသောသူပဲဖြစ်စေဘုရားသခင်ကနောင်တရပြီးသူ့ထံကိုရောက်လာဖို့ရှိတော့ကပရောဖက်များကိုသုံးတယ်လို့ဒီနေ့ယုံကြည်သူများကိုလည်းအသုံးပြုရရှိတယ်ဆိုတာကိုနားလည်ဖို့လိုပါတယ်။ဖန်ဆင်းရှင်ဘုရားသခင်ကိုအရှင်သခင်ဖြစ်နဲ့လူတိုင်းတိုးဝင်လက်ခံနိုင်ဖို့ယုံကြည်သူတိုင်းဖြစ်လာဖို့ဘုရားကိုကိုးကွယ်သူတိုင်းဖြစ်လာဖို့ရန်အတွက်ပရောဖက်ယေဇကျေလပရောဖက်ယေရမိပရောဖက်ဟေရှာယတွေကိုဘုရားသခင်အသုံးပြုခဲ့တယ်လို့ပဲယနေ့တဲ့ကိုလည်းဘုရားသခင်အသုံးပြုဖို့ရန်အတွက်လူရှိတာဖြစ်ပါတယ်ပရောဖက်များဟာအစီခံခိုင်းတဲ့အခါမှာအစီခံနိုင်တဲ့နှလုံးသားရှိဖို့အသင့်ပြင်ဆင်ပြီးတော့လှုပ်ဆောင်ကြရတယ်လို့ဖျားဆေးရကိုတွားရတယ်ဒီနေ့ကျမတို့ယုံကြည်သူများကလည်းဖျားသခင်ရဲ့အစီခံနိုင်ဖို့ရန်အတွက်အသက်တာကိုပြင်ဆင်ဖို့လိုတယ်ဖျားဆေးခိုင်းရကိုတွားဖို့လည်းလိုပါတယ်ဒီလိုဖျားဆေးခိုင်းရကိုတွားတဲ့အခါမှာပြောစီလူသောစကားများကိုပြောပြီးတော့တောင်းဝင်ကြည့်ညွန်တဲ့သူတွေဖြစ်ဖို့ဘုရားသခင်လိုရှိပါတယ်လို့ဒါကြောင့်ချစ်တော်ကြီးကိုမောင်မများဘုရားသခင်ရဲ့အတန်တော်ကိုကြားပြီးတော့သစ္စာရှိစွာနဲ့အဆုံးတိုင်ဘုရားသခင်အတွက်မှုတော်မြတ်ကိုထမ်းဆောင်နိုင်တော်သူများဖြစ်ကြပါစေလို့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးပါတယ်ရောက်စီတိုင်းဘုရားရှင်ကမှတန်တော်ကိုကြားနိုင်ကြပါစေအာမင်